မင်္ဂလာပါညီမရောညနှုန်းရရှိပါတယ်အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့သတင်းလမ်းကြောင်းအစီအစဉ်အနေနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်တင်ဆက်ပေးခြင်းတဲ့သတင်းမာရီကတော့5 million channel ရှိမှုပြီးသွားပြီဖြစ်လို့အလူခံတာရက်လိုက်ပြီဆိုပြီးတော့ဖြန့်နေတဲ့သတင်းမှာအကြောင်းနိုင်ငံကိုနိုင်ငံပါဝင်တဲ့အကြမ်းဖက်တိုက်ဖြတ်ရေးဥပဒေအရ PDF အဖွဲ့အားအကြမ်းဖက်အဖြစ်လက်မှတ်ရေးထိုးကြေညာနိုင်ခဲ့ပြီးတော့ဖြန့်နေတဲ့သတင်းမှာတိုးဆောင်မင်းမကုံဦးစီးနေတဲ့ဘီလင်း PDF စကန်အသိခံရပြီဆိုပြီးဖြန့်နေတဲ့သတင်းအမှအကြောင်းအရနဲ့မန္တလေးမှာကြာဆုံးခဲ့တဲ့မတ်ဂျက်စင်ကိုတနက်နက်ပစ်တဲ့သူ၃ဦးကိုမိပြီဆိုပြီးမတ်လအတွင်းကဖြန့်ခဲ့တဲ့သတင်းအမှကိုပဲဩဂတ်စ်လရက်စွဲနဲ့ပြန်ဖြန့်နေတဲ့သတင်းအမှအကြောင်းအရပဲဖြစ်ပါတယ်အရင်ဆုံးဝေဖန်ပေးခြင်းတဲ့တင်မကတော့5 million refer ticket challenge ကိုအလူငွေပြီသွားပြီဆိုပြီးဖြန့်နေတဲ့တင်မအကြောင်းပဲဖြစ်ပါတယ်။တင်ဖြန့်သူတွေကတော့ထုံးစံတိုင်းပဲຫນွေဥဒေါ်လာရေးကိုဖြတ်လို့ဖြတ်စီအားရော့အောင်လုပ်ဖို့အတွက်သူ့လူကိုယ်ဖက်သားအယောင်ဆောင်နေကြတဲ့စစ်ကောင်စီလက်ဝေခံနေပါပဲ။ဒီတင်ကိုအချက်လက်စစ်ဆေးမှုမရှိခဲ့ပဲ NUG ကိုအားပေးထောက်ခံသူအချို့ကလည်းအမှန်တင်ပြီးတော့ပြန်လည်မျှဝေခဲ့ကြပါသေးတယ်။ပြန်နိုင်ခဲ့တဲ့တင်မအကြောင်းအရကတော့5 million ပြီသွားပါပြီ။ပြင်သစ်လက်နက်ဝယ်ပါပြီအလူခံလက်ပိတ်သွားပါပြီငွေလဲပြီသွားပါပြီပြင်သစ်ကအန်ယူရှိလိုအပ်တာမဲ့တမြဥပပေါင်းပါဝင်ပါမည်ဟုကဘာတိကြေညာထားပြီးသားပါ credit ဆိုပြီးဖြန့်ခဲ့တာပဲဖြစ်ပါတယ်ဒီသတင်းကိုအချက်လက်စစ်စစ်ကြည့်လိုက်တဲ့အခါမှာတော့5 million refer ticket challenge ကိုဦးဆောင်ပြီးတော့ရန်ကုန်ငွေရှာဖွေနေတဲ့ CRBH OFP fundraising program ရဲ့ Facebook စာမျက်နှာမှာလည်းအလူငွေပြီသွားပြီဆိုတဲ့အကြောင်းကိုလုံးဝကြေညာထားခြင်းမရှိသေးသလိုအလူဆက်ခံနေတာကိုလည်းတွေ့ရှိရပါတယ်ဒါအပြင် NUG အစိုးရဘက်ကလည်းအလူငွေပြီသွားပြီဆိုတာမျိုးကိုအများပြည်သူသိရှိအောင်လို့ထုတ်ပြန်ကြေညာထားတာမျိုးလုံးဝမတွေ့ရှိရပါဘူးရှင်အလူခံတယ်ဆိုတာအလူခံပုဂ္ဂိုလ်အဖွဲ့အစည်းပေါ်ယုံကြည်မှုစေတနာပေါ်အခြေခံပြီးလူကြတန်းကြတာပါအချို့အချို့တွေကြတော့လေ TV ဖန်သားပြောင်းမှာ uniform ကြီးမှာအာမနာလူကြပါခမားလို့ပြောတာတော့မှတနိုင်ငံလုံးပေါင်းမှာအလူငွေတသိန်းတောင်မပြီးရှာပါဘူးပြည်သူတွေယုံကြည်မှုနဲ့စေတနာတွေပေါ့လေအော်သူတို့စီသားမလူကြတာ NUG အစိုးရစီကိုအလူငွေတတ်တော့လဲဝင်နေရအောင်တွေ့ရတဲ့အခါမျိုးမှာတော့မနာလူစိတ်ကြီးတဲ့အဘာလို့ရက်ကွက်ကလူတွေကဒီလိုမျိုးသတင်းမှားတွေဖြန့်နေတာစမ်းတော့မစမ်းပါဘူးလေဒါကြောင့် internet ပေါ်မှာပြန့်နှံ့နေတဲ့5 million refer ticket challenge ကိုအလူငွေပြီသွားပြီဆိုတဲ့သတင်းဟာဂျင်းသတင်းပဲဖြစ်ပါတယ်ရှင် internet ပေါ်မှာပြန့်နှံ့နေတဲ့သတင်းတွေထဲမှာ CRD credit ဆိုတဲ့စကားလုံးမျိုးပါဝင်ပြီးမူရင်းအရင်းအမြစ်မတိချရတဲ့သတင်းမျိုးဆိုပြီးတန်တရတာစစ်စီးပြီးမှယုံကြည်သင့်တယ်လို့အလင်းစလို့ share ရမျိုးမလုပ်ဖို့အတွက်ကိုလည်းတိုက်တွန်းချင်ပါတယ်အရင်ဆုံးစစ်စီးရမှာကသတင်းကိုတင်တဲ့ account ဒါမှမဟုတ် page ကယုံကြည်စိတ်ချရရဲ့လားဒီသတင်းကိုရောယုံကြည်စိတ်ချရတဲ့သတင်းမီဒီယာဌာနတွေမှာဖော်ပြထားခြင်းရှိတာဆိုတော့တိကျတိုက်စစ်ပြီးမှယုံကြည်ဖို့ကိုလည်းအကြံပေးချင်ပါတယ်။ဒုတိယမြောက်ဖော်ပြပေးခြင်းတဲ့သတင်းမှာတော့နိုင်ငံကိုနိုင်ငံပါဝင်တဲ့အကြံဖက်တိုက်ဖြတ်ရေးဥပဒေအရ PDF R အကြံဖက်အဖြစ်လက်မှတ်ရေးထိုးကြေညာနိုင်ခဲ့တယ်ဆိုပြီးဖြန့်နေတဲ့သတင်းမှအကြောင်းရပဲဖြစ်ပါတယ်။အဲ့ဒီသတင်းမှကိုအကြံဖက်စစ်ကောင်စီကိုအားပေးထောက်ခံနေတဲ့အကောင့်တွေကပဲဖြန့်နေတာဖြစ်ပြီးတော့နိုင်ငံကိုနိုင်ငံပါဝင်တဲ့အကြံဖက်တိုက်ဖြတ်ရေးဥပဒေအရPDF အဖွဲ့အားအကြံဖတ်အဖြစ်လက်မှတ်ရေးထိုးသဘောတူညီဖြစ်ပါသဖြင့် ASEAN အကြံဖတ်ဥပဒေနဲ့ပါထပ်မံညီဆုံးခဲ့ပြီး၎င်းအကြံဖတ်များအားရှာဖွေဖန်ဆီးရန်ဝရမ်းအမိန့်ကိုမြန်မာနိုင်ငံနိုင်ငံတော်ဝန်ကြီးချုပ်ကလက်မှတ်ရေးထိုးပေးပို့ခဲ့ပါပြီဆိုတဲ့စာသားရင်းနဲ့အတူရေးသားဖြန့်ဝေခဲ့ကြတာပဲဖြစ်ပါတယ်ဒီသတင်းကိုအချက်လက်စစ်စစ်ကြည့်လိုက်တဲ့အခါမှာတော့ PDF အဖွဲ့ကိုအကြံဖတ်အဖွဲ့အဖြစ်ဘယ်နိုင်ငံကမှသဘောတူလက်မှတ်ရေးထိုးပြီးကြေညာထားခြင်းမရှိသလို ASEAN ကလည်းကြေညာတာမျိုးလုံးဝမရှိပါဘူးဒီသတင်းနဲ့ပတ်သက်ပြီးသတင်းမီဒီယာလုပ်ငန်းစဉ်အတိုင်းကျင့်ဝတ်ရှိတဲ့သတင်းမီဒီယာဌာနတွေမှာလည်းဖော်ပြထားခြင်းမျိုးမရှိပါဘူးဒါကြောင့်အကြံဖတ်စစ်ကောင်စီကိုအားပေးထောက်ခံတဲ့အကောင့်တွေကတင်နေကြတဲ့ဒီသတင်းကဂျင်းသတင်းပဲဖြစ်ကြောင်းကိုအားလုံးကိုသိပေးချင်ပါတယ်အကြံဖတ်စစ်ကောင်စီကအင်တာနက်ပေါ်မှာတင်တဲ့အမားတွေနဲ့ဝါရဖြန့်နေမျိုးမဟုတ်တော့ပါဘူးအခုဆိုရင်သူတို့ရဲ့နောက်ဆုံးပေါ်နည်းပညာ LDT နည်းပညာကိုတုံ့ပြန်လာကြပြီပဲဖြစ်ပါတယ် LDT ဆိုတာကတော့တခြားတော့မဟုတ်ပါဘူး PDF တွေကိုလက်နက်တွေချဖို့လက်နက်တွေအပ်ဖို့စစ်ကားပေါ်မှာလော်တင်ပြီးလိုက်လံအော်ဟစ်ကြီးညာနေကြသလိုဓာတ်တိုင်တွေမှာလည်းလက်ကမ်းဆောင်ဆောင်တွေကပ်ပြီးတော့ဝါရဖြန့်နေကြတာပေါ့အားလုံးလည်းမြင်ကြကြကြမှာထင်ပါတယ်ဒါကြောင့်လော်နဲ့အော်မယ်တက်တိုင်စာကတ်မယ်ဆိုတော့စစ်ကောင်စီရွှေညံတော်စုရောက်တည်းရဲ့နောက်ဆုံးပေါ်လော်တက်တိုင်မီဒီယာစနစ် LDT နည်းပညာရဲ့လို့ပဲခင်ဖွန်တက်ပြီးလိုက်ချင်ပါတော့တယ်ရှင်။တက်တဲ့မှာပြောပြပေးခြင်းတဲ့သတင်းမှာတော့တရုတ်ဆောင်မင်းမွန်ကွန်ဦးစီးနေတဲ့ဘီလင်း PDF စကန်အသိခံရတယ်ဆိုပြီးဖြန့်နေတဲ့သတင်းမှာအကြောင်းအရပဲဖြစ်ပါတယ်။
အဲ့ဒီတဲ့မောင်လည်းအကြံပစစ်ကောင်စီကိုအားပေးထောက်ခံနေတဲ့အကောင့်တွေကပဲတင်ခဲ့တာဖြစ်ပါတယ်။အချက်လက်စစ်ဆေးကြည့်လိုက်တဲ့အခါမှာလည်းတိဥဆောင်မင်းမွန်ကွန်ဟာဘီလင်း PDF ကိုဦးစီးနေတယ်ဆိုတဲ့အချက်လက်ကလည်းမှားယွင်းတဲ့အချက်လက်ဖြစ်တယ်လို့ပြန့်နှံ့နေတဲ့ပုံတွေကလည်းဩဂတ်စ်လ17ရက်နေ့က KNUK ရေမျိုးသားအစည်းအဝေးတထုံခရိုင်ရဲ့မော်စကိုမြို့နယ်ရုံးကိုအကြံဖက်စစ်တပ်ကဝင်ရောက်စီးနင်းခဲ့တဲ့ဖြစ်စဉ်ကပုံတွေဖြစ်တယ်လို့သိရပါတယ်။ KIC သတင်းဌာနရဲ့သတင်းတပုတ်ထဲမှာလည်းမော်စကိုမြို့နယ်ရုံးတင်းစီခံရတဲ့သတင်းကိုဖော်ပြထားပါတယ်။မော်စကိုမြို့နယ်ရုံးဟာပေါင်မြို့နယ်တဲအင်ရွာနဲ့ကတိုက်ရွာကြားတွင်ရှိပြီးတော့ရုံးမှာတာဝန်ကြားတဲ့ရဲဘော်အချို့က၎င်းတို့ရဲ့တပ်မဟာမူစာပနသွားရောက်နေချိန်မှာအကြံဖက်စစ်ကောင်စီတပ်ကရုံးကိုဝင်ရောက်တိုက်ခိုက်သိမ်းယူသွားပြီးစခန်းမှာရှိနေတဲ့၃ဦးကိုလည်းဖမ်းဆီးခေါ်ဆောင်သွားတာဖြစ်တယ်လို့ KNU သထုံခရိုင်အတွင်းရေးမှူးဘဒူစောစုမြင့်က KIC သတင်းဌာနထဲမှာဖြေဆိုထားတာကိုတွေ့ရှိရပါတယ်။ဒါကြောင့်အင်တာနက်ပေါ်မှာပြန့်နှံ့နေတဲ့တရုတ်ဆောင်မင်းမွန်ကွန်ဦးစီးတဲ့ဘီလင်း PDF စခန်းအသိမ်းခံရတယ်ဆိုတဲ့သတင်းကသတင်းမှာပဲဖြစ်ပါတယ်ရှင်။ပြော်အဲ့ဒီတဲ့အမမအသုံးပြုထားတဲ့ပုံတွေကလည်းဩဂတ်စ်လ17ရက်နေ့က KNUK ရေမျိုးသားအစည်းအဝေးတထုံခရိုင်ရဲ့မော်စကိုမြို့နယ်ရုံးကိုအကြမ်းဖက်စစ်တပ်ကဝင်ရောက်စီးနင်းခဲ့တဲ့ဖြစ်စဉ်ကပုံတွေဖြစ်တယ်ဆိုတာကိုအသိပေးချင်ပါတယ်။နောက်ဆုံးအနေနဲ့ပြောပြပေးချင်တဲ့တဲ့င်းမှာအကြောင်းအရာကတော့မန္တလေးကမတ်ကျဲစင်ကြဆုံခဲ့တဲ့ဖြစ်ရပ်မှာတနက်နဲ့ပြစ်ခဲ့တဲ့သူ3ဦးကိုမိပြီဆိုပြီးမတ်လအတွင်းကဖြန့်ခဲ့တဲ့တဲ့င်းအမကိုပဲဩဂတ်စ်လရက်စွဲပြန်ပြောင်းပြီးဖြန့်နေကြတဲ့တဲ့င်းမှာအကြောင်းအရာဖြစ်ပါတယ်။အဲ့ဒီတဲ့င်းကိုလည်းထုံးစံအတိုင်းပဲအကြံဖက်စစ်ကောင်စီကိုအားပေးထောက်ခံတဲ့အကောင့်တွေရပဲဖြန့်နေကြတာဖြစ်ပါတယ်။ဖြန့်ဝေခဲ့တဲ့တဲ့င်းမှမှာတော့ဟောင်ကြပါအောင်ဟာရဲနဲ့စစ်သားကပစ်တတ်ပါတယ်လို့မတ်ကျယ်စင်ခေါ်မတ်ကြားရှိအသက်19နှစ်အားဓာတ်သမ38ကြီးပွိုင်တာတနက်ဖြစ်ပစ်တတ်သူ3ဦးမိပါပြီ။1ကိုမင်းစင်2ကိုမိုးသွေး3ကိုအောင်တင်တို့ဖြစ်ပါသည်။ဘလို့ထဟောင်းအောင်မလဲရင်ထဲပေါ်သွားအောင်ပြောကြည့်လိုက် credit စတဲ့စာသားတွေနဲ့အတူမကျယ်စင်မကြဆုံးခင်ကဘေးနားမှာရှိနေတဲ့သူတွေကိုတနက်နဲ့ပြစ်တရားခံနေတဲ့အဖြစ်ဆွဆွဲပုတ်ချဝါရဖြန့်ထားတဲ့ပုံရင်းနဲ့အတူဖြန့်ဝေခဲ့ကြတာပဲဖြစ်ပါတယ်။အဲ့ဒီတဲ့င်းမှာမတ်လ9ရက်နေ့ကလေးကအင်တာနက်ပေါ်မှာစစ်အုပ်စုထောက်ခံအားပေးတဲ့သူတွေကပုံဖြတ်ဖို့အတွက်တဲ့င်းအမတွေနဲ့လိမ်လည်ဝါရဖြန့်ခဲ့တာပဲဖြစ်ပါတယ်။မတ်လတုန်းကပြန့်ခဲ့တဲ့အဲ့ဒီတဲ့င်းအမကိုပဲစစ်တပ်ပိုင်းများဟူဒီကနေအဲ့ဒီကာလာတုန်းကထပ်ဆင့်ထုံးလွှင့်ခဲ့ပြီးတော့လိန်ညာဝါဒဖြန့်ခဲ့ပါသည်တကယ်တော့မတ်ကျေစင်နေမကပါဘူးတနိုင်ငံလုံးကလူငယ်လူရွယ်လေးတွေအကောင်တနက်နဲ့ပြစ်တတ်ခဲ့တဲ့တရားခံတွေကိုတွေ့ချင်ရင်တော့တခြားမှာဝဝရှာစရာမလိုပါဘူးမြောက်ဝတီနဲ့ MRTV သတင်းတွေမှာအစည်းအဝေးလုပ်နေကြတဲ့သူတို့စစ်ကောင်စီတအုပ်စုလုံးကလူသက်တရားခံတွေပါပဲတကယ်မှကျေစင်ကြဆုံခဲ့ရတာကအကြမ်းဖက်စစ်တပ်လက်ချက်ကြောင့်ကြဆုံခဲ့ရတာကိုဖုံးကွယ်ဖို့အတွက်လိန်လေဖြန့်ခဲ့တဲ့တဲ့င်းမားကိုလက်ရှိမှာလည်းထပ်ဆင့်ဖြန့်ဝေနေကြတဲ့အတွက်ဒါဟာတဲ့င်းမားဖြစ်ကြောင်းအားလုံးကသိပြီးလို့ပါတယ်ဒီဒီဘက်အတွက်တဲ့င်းနိုင်ခြင်းအစီအစဉ်ကိုတော့ဒီမှာပဲရည်နာခွင့်ပြုပါနောက်ဥပဒ်တွေမှာလည်းအင်တာနက်ပေါ်ကပြန့်နှံ့နေတဲ့တဲ့င်းမားတွေကိုအချက်လက်စစ်ဆေးပြီးအားလုံးကိုအသိပေးသွားမှာဖြစ်ပါတယ်ကြည့်ရှုနေကြတဲ့မိဘပြည်သူအပေါင်းဘေးရန်ကင်းကွာပြီးကိုယ်စိတ်အေးချမ်းကြပါစေလို့ညီမနေပြီးဆုမောင်းတောင်းပေးလိုက်ပါတယ်